ကကျွန်တော်လောကလောကမထင်ဘူးလောကမထင်ဘူးဆိုတော့ဟိုလေဒါအမှန်တည်းပြောတာပါဟိုအရန်ကောင်းတဲ့ကားတွေရှိတယ်ကျွန်တော်ကြည့်ရတဲ့ကားနှစ်ကားနှစ်ကားပဲသွားကြည့်မိတယ်ဘယ်လိုမှမဖြစ်နိုင်ဘူးကျွန်တော်တို့ကအဲ့လိုထင်တာပါနော်မိုးဆွဲတယ်တမလာကြီးတန်ပြေးတာအဲ့ကားနှစ်ကားကိုတစ်ကားပဲကြည့်မိတယ်အဲ့နှစ်ကားကလည်းအရန်ကောင်းတယ်ဆိုဒီနေ့ကတော့သိရမလားအရန်ဟိုဟာအပြိုင်ဆိုင်များမယ်နောက်ပြီးတော့အရန်လည်းဟိုပြေးသက်ကကားကောင်းတွေကြည့်ရမယ်လို့ကျွန်တော်ထင်ပါတယ်ဒီလုံးဝဒီဒီကားနဲ့ရမယ်လို့ကျွန်တော်ဘာဖြစ်လို့ဆိုကျွန်တော်တကားရရှိတာဟုတ်ကဲ့ဒါဒီဆိုရဆိုလို့ရှိတာအမှုပြန်တက်တန်ဘယ်လောက်မှရရရှိကျွန်တော်ကတင့်မြင်ဆုံး98အခု3လပိုင်းမှာကျွန်တော်ရုပ်ရှင်အစည်းအဝေးတင်တာကျွန်တော်တက်ခဲ့တာပါအဲ့တော့အားလုံး21နှစ်ရှိပါပြီ solid က21နှစ်ရှိပါပြီဟုတ်ကဲ့ဟုတ်ကဲ့ဒါဆိုတော့ block hit တက်မှုရှိရစုလို့ပြောလို့ရတယ်ဒါအခုအမှုပြန်တက်တန်လို့ဆိုတော့21နှစ်တောင်ရှိပါပြီတက်မှုပြတ်လို့မရပါဘူးဘာဖြစ်လို့ဆိုတော့ကျွန်တော်တို့ဒီဥစားအမှုပြန်သမားတွေအမှတ်တိုင်ဆိုပေမဲ့ဒီဆုကိုရလိုက်တော့တဲ့ကြောင့်ကိုကျွန်တော်နားလည်တာတူကတော့တစ္ဆာရှိရတစ္ဆာရှိဘယ်လိုလဲကိုလုံးတဲ့အလုပ်ကနေနေမများရများပဲအောင်မြင်အောင်မြင်ပဲမအောင်မြင်မအောင်မြင်နေနေမြင်မြင်ဒါမဲ့လူပညာမှာတစ္ဆာရှိလို့ရတယ်ကျွန်တော်ထင်ပါတယ်ဟုတ်ကဲ့မမပြောရပါဘူးမလေးခံစားချက်လေးပြောလေးပြောရအောင်ခုနဲ့လက်ကောင်ပြောလို့ရမလားဘယ်လိုလဲပြောလို့ရမလားလက်ကောင်ဘေးကလူတွေပြောစကားပေါ့မမတော့ဟိုဝမ်းတာတာအပြင်သိပြီးတော့ပြောစရာမရှိပါဘူးသူနုပညာမနုပညာပေါ့တော်ဘူးတော့လို့ဘာမှဗီဒီယိုစကားလေးမှာ congratulation ပါတော့မော်ဘူးမော်ဘူးပြောပြီးပြီဒီစကားလေးပြောပြီးတော့ညီမလေးပတ်မှုပြရတဲ့အပိုင်းလေးရှိတာကြာကိုသူပြုဆက်ပြောစမ်းမမရှိပါဘူးအဲ့တော့အကုန်းနဲ့မနဲ့တော့ကြိုက်နေရသေးကြတယ်အဲ့တခုပဲပတ်မှုပေးတာအဲ့ကားရေတော့လားတိတယ်နော်အဲ့ကားရေတော့ဟုတ်တယ်အဲ့ကားကဒီကားကဆရာဦးမျိုးမင်းကနေပြီးတော့ဒီကိုသားကြီးဆုံးသွားတဲ့အချိန်မှာကျွန်တော်ငါကပေးတယ်ဘာသူလို့ပြောကိုသားကြီးရိုက်မယ်ကငါးကားပေးတယ်အဲ့ကားထဲမှာဒီတမန်းကြပါလာတမန်းကြပါလာတော့ကျွန်တော်နဲ့ဦးမျိုးမင်းနဲ့ဒီခွန်စင်နေချင်းနေရမိုင်26စရိုက်တော့တော့အရန်ပေါက်တယ်အဲ့ကားကလည်းတော့ DVD ဗီဒီယိုရိုက်ရဆိုပေမဲ့ယုံနေမှာတင်လိုက်အဲ့တော့ကျွန်တော်တို့ဦးမျိုးမင်းနဲ့တိုင်ပြီးကျွန်တော်ရိုက်ကြမယ်ဆိုတော့ဒီကားကိုပြတယ်ဦးမျိုးမင်းကိုပြတယ်ဦးမျိုးမင်းကလည်းရိုက်မယ်သူကလည်းရိုက်မယ်ဆိုတော့ရိုက်တာပါအရန်ခက်ခဲတယ်များပါဟုတ်ကဲ့ပါဒီအဲ့ကားမှာကျွန်တော်သုံးမဲ့ဒီဟာလှန်နေပါတယ်တော့တော်တော်သူကရှာပြန်ဟုတ်ပါကျွန်တော်ပြစ်မဲ့ဟိုကတကယ်ကြားထိုးတဲ့လှန်ပေါ့နော်အခုဒီကားမှာတော့တကယ်ကြားအစ်စ်ကအစွဲအစွဲတော့ပြီးတော့အရေကုန်ကြားဟိုမိုက်ကယ်ဂျက်ဆန်ကားထဲမှာရှိတယ်ကြားအနဲ့ကိုမြင်ဘူးလားမသိဘူးအဲ့ဒါအဲ့ကြားနဲ့အရေကုန်ကျွန်တော်မှာရှိပါတယ်ကျွန်တော်အဲ့လောက်ဒီကြားရတဲ့ပတ်သက်ပြီးဘောင်းမီဘောင်းမီစုပ်ပါမိလဲလုတ်ပြီးပါမိလဲလုတ်ပြီးဒါတော်တော်စိတ်ထက်တာပေါ့ဒီကားရိုက်ကူးတဲ့အချိန်ဟုတ်သူကလေးဟိုဒီကားကဟိုအခုမှကျွန်တော်တို့ကလည်းဟိုကိုယ်ဝင်လဲတက်ကနေလဲတိတ်နားမလဲပါဘူးပြီးတော့ကျွန်တော်ကိုယ်တိုင်ကလည်းဟိုဒီလောကနဲ့ဝေးနေတာဆိုတော့ဒီကားကိုအဲ့လိုမျိုးဒီ producer ဘက်ကပဲလုတ်တာများပါတယ်လုတ်တာတော့ဘယ်လောက်ထိကြာလဲဆိုတော့သူတို့ရှုပ်ကားတွေပါဆိုနှစ်နှစ်လောက်ကျွန်တော်ဒါဒီကားလုတ်တာ၄နှစ်လောက်ရှိပါတယ်ကြားစစ်နေတယ်ရိုက်တယ်ဟိုကိုယ်ဝင်လဲပြောနေတေဝါနိုင်တာဟုတ်ပါလေလုံးဝအာမခံချက်မရှိဘူးဒါပေမဲ့မပြီးရင်တော့လောရတာပေါ့နော်ဟုတ်ပါဘူးဒါအကယ်ဒမီဆိုလည်းရပြီဆိုတော့လေဒါကိုတော့ဘလောက်တောင်ကြီးဝိုက်လူထင်လဲပေါ့ဒါပြိတ္တတွေကိုချပြကျွန်တော်တောင်ဝင်တော့မကြီးပါဘူးဘာလို့ဆိုတော့ကျွန်တော်စပြီးလုံးရတယ်ဒီလောကရှောက်တော့ကျွန်တော်ခုနပြောသလိုဘယ်တလန်းညာလဲမှန်ကိုကိုသိအောင်လုပ်တယ်ကိုနေလဲတက်စားရှိမယ်မြင်းလဲတက်စားရှိမယ်လူပညာပေါ်မှာပေါ့နော်လူပညာပေါ်မှာကျေးဇူးမကမ်းမြောက်ကျွန်တော်ကြိုးစားမယ်အဲ့ဒါပါပဲရှောက်ဒီကျွန်တော်ကျန်တော့ကန်တရားပေါ့နော်ဟုတ်အကယ်ဒမီကတော့ဒါကန်တရားနဲ့အကုန်အကြောင်းကိုတိုက်ဆံပြီးရတာပါအကယ်ဒမီမရသေးတဲ့အရန်ကျွန်တော်တွေကိုတော်တဲ့နောင်တော်တွေရှိသလိုတငယ်ချင်းတွေရှိသလိုနောက်ကတက်လာတဲ့ကလေးတွေအများကြီးရှိပါတယ်။အာသူတို့ကအကြောင်းမတိုက်ဆိုင်သလိုမရတာပါ။ဟိုဘယ်လိုပေါ့မလဲကျွန်တော်ဒီကျွန်တော်တို့ကတော့ဒီလောက်ပါပဲ။